ဆိုတာသာဝရဆိုတဲ့အတိုင်းစိတ်နှမ်းတော်ဟာတော့ဥပဲအမြဲဆွေးမဲ့ရတယ်သာဝရအမှတ်တရပါပဲတို့ဟာပေါ့နော်ဟိုကြွညာလေးရိုက်ဖို့ရှိတယ်အဲတပြင်လှုပ်ဆရာလေးတော့ရှိရပေါ့နော်တေချိုင်အားလုံးထပ်ချပြမယ်ကိုကမတေချာသေးတော့မပြောရုပ်ပြတ်မှာဆိုလို့ကိုဟိုတငယ်ချင်းပြောတယ်ကွာနေရနှစ်ဘဝဆန်တဲ့အရင်တော့နေရတယုံနဲ့တဘဝပေါ့နော်ခုဒါတယုံနဲ့တဘဝပြန်မွေးဖွားတဲ့အချိန်မှာနေအောင်မြင်မှုလေးတွေလည်းအထိုက်လျောက်ရရပေါ့နော်ဆိုတော့ဟိုကိုကဘယ်လိုခေါ်မလဲဗုဒ္ဓဘာသာလူမျိုးတစ်ယောက်လည်းဖြစ်တယ်ပြီးတော့သူတကမိတ်ကပ်ပြင်လို့ရတယ်ငွေရတယ်တပတ်တပတ်သုံးလို့လည်းမကုန်အမှန်တိုင်းပြောရင်အိမ်မှာမိသားစုကလည်းပေးကြလည်းမလို့ဆိုတော့ဟိုကိုကတည်းကရတဲ့ငွေတွေကောကိုအတွက်အလှူတန်းလို့ဖို့အတွက်ပဲလို့ပဲသူကမြင်တယ်ပြီးတော့အခုဒီလပိုင်းမှာဒီရက်ပိုင်းပေါ့နော်တက္ကသိုလ်ဆရာတော်ဖျားကြီးကိုခုပြစ်တဲ့အချိန်မှာဟောသူ့ရှာနေပြီးတော့ညံစင်နေအလင်းနေရတယ်မြတ်တတရားတွေရအဲ့တို့ကြောင့်သူအလှူတန်းနေလည်းလို့ဖြစ်တယ်အဲ့ကြောင့်ရသမက်ပတ်စံလည်းခုပြစ်နေဟောသူအမှန်တိုင်းပြောလို့ရှိရင်တော့မလိန်တန်းပြောရောက်လျာဘွားမှာယောက်ျားဆင်စင်မိန်းမဆင်စင်အေကန်ဖြစ်ပြီးတော့အလိုမိသားစုဘွားလေးပေါ့နော်ချစ်ချစ်ခင်မိသားစုဘွားလေးပိုင်းဆိုင်ချင်တာပါကိုကတော့ကိုကမိန်းမတယောက်လိုပဲခံယူထားပြီးတော့မိန်းမတယောက်လိုပဲဖြစ်နေပြီဖြစ်တဲ့အတွက်အများကြီးကျေနပ်မှုရှိရဲဟိုတနေ့အောင်တကယ်ချင်းနဲ့ပြောပြတဲ့ရက်တန့်လို့ရလို့ရှိရင်ဘွားကြီးကိုဒီချိန်မှာပဲရက်တန့်ထားလိုက်ချင်တော့စီးပွားရေးလူမှုရေးအကုန်လုံးအားလုံးကလည်းအဆင်ပြေတယ်ကိုကချစ်တဲ့သူတွေဈာထဲမှာလည်းအကုန်ရရဖြစ်တဲ့အတွက်ဒီချိန်ကနေလို့ပျော်ဆုံးမယ်ဖရာတရားရဲ့ပံ့ပိုးမှုရဲ့ဖရာတရားလောက်တာရဲ့ပံ့ပိုးမှုရဲ့ပြီးတော့ကန်ကန်ကြီးအတိတ်ဘွားရဲ့ကံအကျိုးပေးလေးတွေရဲ့ပြီးတော့သူကအရင်တော့မရှိတဲ့အချိန်တော့မိဘကြီးအိတ်ရရဲလဲတဲ့အချိန်တော့လည်းအာဆေးရုံတက်တဲ့အချိန်မှာဆုံးတော့မယ်ပေါ့နော်ဆေးဖို့မရှိတဲ့အချိန်မှာလည်းတိုက်ခိုင်းအောင်ဆိုတာရောင်းပြီးတော့နောက်ဆုံးငါတို့သားမိတွေကျမကြီးဟိုပေါ့နော်မိမိအကယ်ကျမကြီးပြန်ကောင်းလာရင်တော့မှနေစရာမရှိရင်တောင်းစားမယ်ဆိုပြီးအိတ်ခိုင်းအောင်ရောင်းပြီးအဲ့လိုကုပေးခဲ့တယ်အဲ့မျိုးတွေရဲ့အကျိုးတွေပေးတယ်လို့တော့ပြောတာပဲအမျိုးတွေကတော့အမေကိုဆိုအရန်ချစ်တော့အဲ့လိုမျိုးဆိုပြုစုခဲ့တယ်အမေကိုအမေတယောက်ဖက်ရှိရဆိုအဲ့လိုမျိုးဆိုအဲ့ကန်ကန်ကြီးအကျိုးပေးလေးပါမှာပေါ့နော်ဒါတွေအကုန်လုံးကိုဒီချိန်မှာလာပြီးအကျိုးပေးရလို့ပဲထင်ပါတယ်ရှေးဘွားနောက်ဘွားဆိုတော့ရှေးအတိတ်ဘွားကလုပ်ခဲ့တဲ့ကံတွေကတော့ဒီဘွားမှာလာပေးဆက်ရတာပဲလေဒါသူတို့တချို့ကပြောရင်တော့မကြိုက်ဘူးပေါ့နော်မင်းမရှာဆိုတာဒါအရင်တော့ငယ်တော့ဆိုလက်မခံအောင်မင်းမရှာဆိုတာဒါသူများသားသမီးကိုပြင်ပါဆိုတော့ခု30ကျော်နောက်ပိုင်းမှာလက်ခံလာပါတယ်ဘာဖြစ်လဲဆိုတော့ဒါသူတို့တွေဆိုရင်တကယ်တမ်းပြောလို့ရှိရင်ကိုနဲ့ရွယ်တွေဆိုအိမ်တော်တွေကြားကြပြီးခလေးတွေမွေးကြကိုတွေမှာဗလာနဲ့ထီပဲဘာမှမရှိနောက်မှာကြော်ပဲရှိတယ်ချစ်သူရှိရဆိုလည်းချစ်သူဆိုတာအချိန်တိုင်းသူလမ်းသူရှာကိုလမ်းကိုရှာဆိုကိုကတယောက်ခွဲပဲကြံခဲ့ရမှာပဲပေါ့နော်ဒါကြောင့်ကန်ကန်ကြီးအကျိုးတရားတွေအတိတ်ဘဝအကျိုးဆက်တွေဆိုတာကတော့ဘုရားဘာသာဝင်တယောက်နေလည်းမယုံကြည်စရာအကြောင်းမရှိပါဘူးအမှန်တမ်းပြောရင်ဟိုသူများအိမ်ကလည်းမပြစ်မအောင်ဟိုသူများသားသမီးလည်းမပြစ်မအောင်အဓိကကိုကောင်းအောင်နေတယ်ကိုကောင်းဖို့ပဲစူးစမ်းရတယ်ဘာလို့လဲဆိုတော့အဲ့ကြောင့်မို့လို့ကိုအမြဲတမ်းကိုဖျက်ပြန်မှုဆိုတာတော့အစီအစဉ်လည်းမရှိဘူးလူတယောက်ကကြောင့်မို့လဲရွေးချယ်ခဲ့တယ်ပြီးရင်ခုနောက်ပိုင်းဆိုလို့ရှိရင်လည်းအလုပ်ကပုံမအားတော့အဲ့ကိစ္စဆိုတာခေါင်းထဲလည်းမရှိဘူးပြီးတော့ဟိုမုံစိတ်တောင်းတော့ပိုဆိုးတယ်ဟိုအဲ့ကိစ္စယူခေါင်းထဲအဓိကမနဲ့မိုးလင်းနေတဲ့ဖျားရှိခိုးမယ်ကိုရှင်ကိုကိစ္စရေလုပ်ပေးမယ်ကိုဆိုင်ကိစ္စရေလုပ်တယ်ပြီးရင်ဖနက်ကိစ္စလုပ်ရပြန်အောင်ပြီးရင်ခါကိုရိုက်ကူရေးတွေပါပြတ်ဆိုတော့ဝက်စားဝယ်စီစဉ်ရသွားလာပြီးရင်ပွဲတက်တွေကြရင်လည်းခုဆိုလာချင်တော့မထက်ချင်ဘူးအင်ဂျီဝက်စားစားတဲ့ဒီဇိုင်နာရှိပြေးရပေါ့နော်ပြီးတော့ခုနောက်ပိုင်းဆိုလို့ရှိရင်တစ်ခုကန်ကောင်းတာဒီဇိုင်နာရှိရလေချစ်ချင်းမြတ်တရားရောအကုန်ကြရတာတက်တာလားတဲ့ကို့ဆိုရင်စင်ပေးမယ်ပွဲလိုက်ဆိုဝစ်ပါယူပါအဲ့လိုမျိုးကြီးရှိတာကို့ပို့ပြီးတော့နေလို့လည်းပျော်လာပိုကောင်းလာလို့ခံစားရတယ်ဟောအမှန်တမ်းပြောတော့သူငယ်ဆက်စီနေရမလိုက်ဘူးလေရုပ်လည်းအေးတယ်ပြီးတော့ကြတော့ဟိုဗမာဥဆောင်ဝတ်လိုက်ပြီဆိုရင်ခါလေးကိုတေးသွားပြီးတော့ကို့ကိုလည်းချစ်ချစ်လေးလေးကလေးရှိသွားတယ်ပိုခံစားရတယ်ပြီးတော့လုံခြုံတယ်ပေါ့နော်ပြီးတော့ကိုယ်ကလည်းမိန်းမတယောက်ဖြစ်ချင်တယ်မိန်းမတယောက်ခွန်အားကိုကြိုက်တော့အဲ့လိုမျိုးဝတ်လိုက်ပြီဆိုရင်ကိုခွန်အားတစ်ခုရပြီးခံစားရရှင့်ခါကြလို့ရှိရင်ပေါ့နော်မလိန်တမ်းပြောရင်တော့ဟဲ့မားရဲ့ကျမတို့မိန်းကလေးစစ်တေတော်မှာရှုံးတယ်ပေါ့နော်လို့ပြောလို့ရှိရင်တော့ပီတိတော့တအားဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကိုယ်လည်းလှချင်တယ်စူးစမ်းချင်းနေလဲသွားတယ်ပြီးတော့ကိုယ်ကိုယ်လည်းလှအောင်လည်းနေရပေါ့နော်အဲ့ရရလက်ကောင်လေးလို့တော့ထင်တယ်သူကအဲအဲ့လိုမျိုးပေါ့တချို့ဆိုလို့ရှိရင်ဟိုဘယ်လိုခေါ်မလဲမင်းတို့ဒီမျက်နှာကြီးရင်းတို့ဒီရုပ်ကြီးတွေကိုပြင်မဲ့စားပတ်စံအောင်လှုပ်လိုက်ပါလားဆိုတော့ဥစ္စာတော့သူမကြိုက်ဘူးဘာလို့လဲသူတို့လည်းလူလောကကြီးရလူသားရလူသားပေါ့နော်ရှာလို့ရသမျှအကုန်လှူဆိုရင်ပြောတဲ့သူတွေရောလှနိုင်လားမလုံနိုင်ပါဘူးမိဘရောဘလောက်လှုပ်ကြွေးခဲ့လဲဒီမိမရှာရည်လိုမျိုးအဝင်းချင်းရောဘလောက်လှူတန်းခဲ့လဲအဲ့အလေးတော့သူကတစ်ချက်ပြန်မေးချင်ပါသေးတယ်သူတို့လည်းတော့လှူနေတန်းနေပတ်ဝန်းကျင်အကုန်လုံးလည်းကြည်နေရပြီပေါ့နော်သူဆိုင်မှာဆိုဝင်နေ15ဟုတ်ကျော်တယ်15ဟုတ်ဆိုတာသူတို့ပဲကြွေးထားမွေးထားတာကိုဟိုပြည့်စုံဆောက်ရှောက်ပေးထားတယ်ပြီးတော့ကိုမိသားစုလည်းခုလက်ရှိတဲ့ဆောက်ရှောက်တော့ပေါ့နော်ဆိုတော့ကိုစိတ်ကိုရောကိုလုံးနေဒါပေမဲ့အဲ့လိုပြောရလူတွေရောသူနည်းနည်းအတ္တသမားလေးလိုပုံမြင်တယ်တချို့ဆိုခံလို့မထင်တာပေါ့နော်ကိုလောင်ပြောကြမှာသူကဝင်ပြီးတော့ like ရှင်းပြပေးတယ်အဲပြီးရင်သူ့ရဲ့ fan ဗီဒီယိုလေးတွေမှာအဲကိုစကားမပြတာရောတက်ပြီးတော့ဟဲ့ဒါဒီလိုပြောထားတာ like ရှင်းပြပေးပေါ့နော်အဲ့လိုချစ်တဲ့ပြိတ်သက်တွေရှိရပေါ့နော်ကိုရဲ့အမာခံတွေပေါ့နော်ဟိုသူက fan လို့တော့မပြောရပါဘူးဟိုဥစားပေါ့ကိုရဲ့ပြိတ်သက်ဟိုကိုချစ်တဲ့သူတွေပေါ့နော်အားလုံးသူတို့တွေလည်းချစ်တဲ့သူရောမုန်းတဲ့သူရောစီးပွားတိုးပါစေအဲပြီးတော့သူဆယ်မင်းမရှာတက်ကိုချစ်ပေးရကျေးဇူးအများကြီးတင်ပါတယ်